ပရိသတ်များအလုံးမင်္ဂလာပါရှင် WhatsApp မှာ channel အားနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းကြောင်းအရာတွေကတော့ကံပလူကျွန်းလာကော်လင်းသုံးမျိုးနဲ့ဆက်တိုက်ပွဲနိုင်စစ်ကောင်စီတပ်ဖွဲ့ဝင်အများပြအသေးဆုံးတဲ့သတင်းဒေါ်လာတတ်မှတ်နှုန်းပြောင်းလဲရရင်တူမဟုနှုံးရှင်ပြောင်းထားရင်စီးပွားရေးသမားများကစစ်တက်ကိုပြောစစ်ကောင်စီကဒေါ်လာနေနေရွေငွေလဲနှုန်းကိုမလှုပ်ပဲဟုတုံ့ပြန်တဲ့သတင်း ကန်ကောမောက်ရာကိုစစ်တပ်မိချို့ဖြည့်ဆည်းခြင်းကြောင့်နေ27လုံးပြားကြပြီးပြည်သူ့နေအူတပ်ဖြတ်ခံရ။မြိုင်ဝဲတောင်ရွာကိုမိချို့ဖြည့်ဆည်းခဲ့တယ်။စစ်တပ်နဲ့ပ ीडीएफ တပ်ဖွဲ့များတိုက်ပွဲဖြစ်ပွားနေတဲ့တွင်စားတဲ့တဲ့င်း၆၀အရေကိုတင်းဆက်ပေးတော့မှဖြစ်ပါလေရှင်။ပထမဆုံးတင်းဆက်ပေးတဲ့တဲ့င်း၆၀ကတော့ကပ်ဘလွကျုံးလာကောလင်း၃မြို့နဲ့ဆက်တိုက်ပွဲ၌စစ်กองစီတပ်ဖွဲ့ဝင်အများအပြားဒေဆုံနေတဲ့တဲ့င်း၆၀လေးကိုတင်းဆက်ပေးမှဖြစ်ပါလေရှင်။ ကံမလူးကျွန်လာကောလင်းသုံးမျိုးနဲ့ဆက်ရှိအောင်စန်းသာရွာနီးဖြစ်ပေါ်ခဲ့တဲ့တိုင်းပွဲမှာဈေးကောင်းစီတပ်ဖွဲ့ဝင်များသေးဆုံးနေသည့်ပုံနဲ့တင်းစီရမိတဲ့နနပုံများကိုယနေ့မှဒေသခံများကဖော်ပြထားပါတယ်ယခုဩဂတ်စ်လ23ရက်နနကောနာရီခွဲခန့်မှာကံမလူးကျွန်လာကောလင်းသုံးမျိုးနဲ့ဆက်ရှိအောင်စန်းသာရွာနီးနဲ့ဖြစ်ပေါ်ခဲ့တဲ့တိုင်းပွဲနာ အောင်စံရယော်အင်းနဲ့ဖြစ်ွားခဲ့တော့တိုက်ပွဲနိုင်စစ်ကောင်စီတပ်ဖွဲ့ဝင်အများသိဆုံးခဲ့ပြီးအင်တာနက်လိုင်းခတ်ခဲ့ကြအောင်ပုံပြဟိုရင်နေဖော်ပြနိုင်ခြင်းဖြစ်တယ်လို့ကျွမ်းလာတက်ကြွလှုပ်ရှားသူများဖွဲကဆိုပါတယ်အဆိုပါတိုက်ပွဲနာအထိနာခဲ့တဲ့စစ်ကောင်စီတပ်ဟာဩဂတ်စ်လ23ရက်မှာဆာရွေယနေ့အထိထိုးသုံးမျိုးနဲ့ကြေရွာများတို့လေးကြောင်မပစ်ခတ်တိုက်ခိုက်မှုနဲ့နေအင်းများမရှိသူပြက်စီမှုများကိုပြုလုပ်နေတယ်လို့ထေသခံများထမသိရပါရဲ့ချင်း ဆလပီတင်ဆက်ပေ so, no. းမယ့်သတင်းကြောင်းရာကတော့ဒေါ်လာသက်မှတ်နှုန်းပြောင်းလဲရင်ဒူမဟုံနှုတ်ရှင်ပြန်ထားရင်စီးပွားရေးအသဘာများကစစ်တက်ကိုပြောပြီးစစ်ကောင်းစီကဒေါ်လာနဲ့နေနေရင်ငွေလဲနှုန်းကိုမလွတ်ပေးဘူးတုံမြက်နေတဲ့သတင်းကြောင်းအလေးကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်အကြမ်းဖက်စစ်ကောင်းစီရဲ့ဘူဘန်ကသက်မှတ်ထားသောအမေရိကန်ဒေါ်လာတန်ဖိုးကိုပြောင်းလဲရင်ဒူမဟုံဈေးဝပောက်စီအတုံးနှုတ်ရှင်ပြန်ထားရင် UMFCCI နဲ့7စီလုံငန်းရှင်များကစစ်ကောင်းစီကိုအကြံပြုထားကြောင်းသိရှိရပါတယ် အမေရိကန်ဒေါ်လာလင်းငွေကျ3400ကျပ်ဒီတိုးတက်နေပြီနှောင်းဈေးကောင်စီရဲ့ဗဟိုပန် UMFCCI ပောက်ကရိကဗန်များနဲ့အတွင်းကလုပ်ငန်းရှင်များအကြားဆွေးနွေးမှုများလှောက်ဆောင်လျက်ရှိရာစီးပွားရေးသမားများကငွေလဲနှုန်းကိုဈေးကွက်ပေါက်ဈေးအတိုင်းနှုန်းပြန်လဲထားကြည့်ရင်တိုးမဟုံဈေးကွက်ပေါက်ဈေးနဲ့နီးစပ်တဲ့ညှို့စင်းနှုန်းပြောင်းလဲရင်အကြံပြုကြကြကြောင်းသိရှိရပါတယ်ဒီဘက်ကစီးပွားရေးလုပ်ငန်းရှင်တွေက ဒီဝပေါ and, ့စင် oh, းတဲ့တမန်ဆင်းတော့ဟာနေတယ်။အဲဒါကြောင့်အလုံလုံလို့မရဘူး။အဲ့ဒီတော့ငွေလဲနှုန်းကိုနှုတ်ရှင်းပြပြမှုပြောပါရစေ။ဗဟိုဘဏ်ကလည်းနှုတ်ရှင်းတော့ပြန်မပြောင်းနိုင်ဘူး။တို့တို့ထိမနိုင်တဲ့ဈေးတွေတက်လာမှကြောက်တယ်။တစ်ဖက်မှာလည်းဒေါ်လာကဝင်ဝင်နေနေတာတို့ရောဝင်ခန့်နေအကျက်ရိုက်နေတယ်။အဲ့ဒီတော့အခု အပြတ်တော့မဟုတ်သေးနေတာရှိပါသေးတယ်။တမတ်ဈေးကိုထက်ပြောင်းမယ်။ငူဟာရတော့တွေထက်ပြေးလျှောမယ်။သူတို့50ရာဂိုင်းနှုန်းထိမ့်မယ်။ဈေးခွက်ကူလည်း50ရာဂိုင်းနှုန်းလှုပ်ပေးမယ်။အဲ့ဒီလိုတော့ပြောသင်ချာရတယ်လို့ရန်ကုန်စီးပွားရေးသမားကပြောပါတယ်။စစ်ကောင်းစီးကလက်ရှိတမတ်ထားတယ်။ဒေါ်လာ1100ကျပ်ကိုဒေါ်လာ1500ကျပ်တူမဟုတ်1900တူပြောင်းလဲပြင်ဆင်ရအလားလားရှိကြောင်း တိ <mile> for ု <ple> းပြင်းဆက်တုံးစီတင်းသွင်းမှုများကိုျှော့ချပြီးမလိုအပ်တဲ့အင်းကုန်များပိတ်ပင်ရင်ပို့ကုန်များထုံးမြင့်အများဆုံးဆနေတစ်ခုထိတောင်ပြီးဈေးဝိုင်းမြင့်တင်ရင်ပို့ကုန်ရောင်းဝယ်များကိုစစ်တကသေယူမှုရာခိုင်နှုန်းထပ်မံလျှော့ချရင်ဆွေးနွေးနေကြကြောင်းတိုးအားမှာဈေးဝိုင်းပြိုကျပျက်စီးခြင်းရအထီးကအကြောင်းတရားဖြစ်တဲ့နိုင်ငံရေးရှင်နေဆိုးဝါမှုနဲ့ဆေးအနာတိတ်မှုပေါ်ထဲသိဆွေးနွေးမှုမရှိဘူးသိရှိရပါတယ်အားလုံးကဘယ်လိုလုပ်ရင်ကောင်းမလဲဘယ်လိုလုပ်ရင်ငွေလဲနှုန်းထိန်းနိုင်မယ့်ပြောနေကြတယ်တကယ်အထီးကအကြောင်းအရဘူးမဆွေးနွေးကြဘူး အခုဖြစ်နေတာကနိုင်ငံအခြေအနေကဆိုးလာတာနဲ့အာဏာတင်ထားလို့ဆိုတာကိုတော့ထဲမဆွေးနိုင်ကြပါဘူးအချိန်ကကြောင်းရဟိုပြင်မှုမဆွေးနိုင်တော့သူတို့ပြောတဲ့နည်းလမ်းတွေကစေးပြီတော့ပဲဖြစ်ပါတယ်ဒါကလည်းအလုံးသိကြပါတယ်တီးတီးနဲ့ပဲမတိကျအောင်ဆောင်းပြီးပြောဆိုဆွေးနေနေကြပါတယ်အမေရိကန်ဒေါ်လာကိုမသုံးမဲကုန်တယ်ဘုဆိုတာတရုံနဲ့ရချတာမလုံနိုင်ပါဘူးအဲ့လိုမျိုးမဖြစ်နိုင်တာတွေလည်းမီတီမာပြောဆိုဆွေးနေကြတာတွေတွေ့ရတယ်လို့ရန်ကုန်စီးပွားရေးသမားကဆိုပါတယ် လက်ရှိအမေရိကန်ကအမိုဂျီကိုပိတ်ဆို့ရန်ဆီနေမှုစစ်ကောင်စားများ ICC တရားရုံးတည်ရန်နီးစက်လာနေမှုများကလည်းစီးပွားရေးလောကမှာမသိကြမရေရမှုများဖြစ်ပေါ်စေသောတဏ္ဍာရန်လုံးချက်ပြန့်လာတဲ့စင်ပွဲများကြောင့်ပြည်တွင်းစီးပွားရေးလောကမှာမြေသည့်အာမခံချက်များမရှိတော့ဆိုပါတယ် ICC တရားရုံးတည်ဖို့ကနီးစက်လာသလိုတရည်တွေကြောင့်လည်းပါပါတယ်စီးပွားရေးသမားတွေနဲ့စီးပွားရေးလောကအတွင်းအာမခံချက်ကမရှိလာပါဘူး အမေရိကန်နဲ့အနောက်နိုင်ငံတွေစီကပြည်နယ်တွေစီးပွားရေးပိတ်ဆို့မှုတွေဥပမာမိုဂျီကိုပိတ်ဆို့တာတွေလည်းလာမယ်ဆိုတော့အလောလောထက်ကိုယ်ပိုင်ဆိုင်မှုမပြပြပြဖို့ရှိတာထုတ်ပြီးွှေးဖို့ပဲစဉ်းစားကြပါတယ်။တချို့စီးပွားရေးသမားကြီးတွေကလုပ်နေတယ်ဆိုတာကဟန်ပြသက်သက်တော့ပဲဖြစ်ပါတယ်။လုံရင်းတွေကိုစုံချုံနေတာစီးပွားပြက်နေတာတကယ်ကဘေးဖြစ်မှာဆိုလို့တိုးတိုးတိတ်တိတ်睡နေကြပြီးအပေါ်ယံပြောဆိုဆန်းဆန်းလောက်ပဲလုပ်နေကြတာပဲဖြစ်ပါတယ်။ အဲ့ဒီတော့ပို့ကုန်တဲ့စီးပွားရေးကိုပြန် drive လုပ်မယ်ဆိုတာကလည်းလက်တွေ့မှာမဖြစ်နိုင်ပါဘူး။ဘောက်ဥရေစည်းကမ်းမှမရှိတာတနက်ပြောင်းကလာတာကဥပရေအမေရိကန်ဖြစ်နေတာကြောင့်ဘာမှကန့်ကျမရှိတာဟု၎င်းကဆက်ပြောပါရစေ။လက်ရှိမှာအမေရိကန်ဒေါ်လာလင်ငွေကျ3250နဲ့3300ကျပ်အကြမ်းဖေောက်ရရှိပြီးခြေဈေးမှလည်း29ဒိန်းဒီမှာပတ်ဝန်းကျင်မှာဈေးချိနေကြအောင်သိရှိရပါတယ်ရှင်။ ဆက်လက်ပြင်ဆက်ပေးမဲ့တည်ရင်600ကတော့ခံကောမော်ရွာကိုစစ်တပ်ကမိချိုးဖြည့်ဆီးခြင်းကြောင့်နေအိ94လုံပြကြာပြီပြည်သူ့နှအူတပ်ဖြတ်ခံရ။မြိုင်ဝဲတော်ရွာကိုမိချိုးဖြည့်ဆီးခဲ့တဲ့စစ်တပ်ရဲ့ PDF တပ်ဖွဲ့များတိုက်ပွဲဖြစ်ပွားနေတဲ့တည်ရင်ချောင်း area လေးကိုဆက်လက်ပြင်ဆက်ပေးမှာဖြစ်ပါရရှင်။မကွေတိုင်းခံကောမြို့နယ်မော်ရွာကိုချမ်းပဲစစ်တပ်ကဩဂတ်စ်လ28ရက်နေ့နက်ပိုင်းမှာမိချိုးဖြည့်ဆီးခဲ့ပြီးဒေသခံပြည်သူ့နှအူကိုဖမ်းဆီးတပ်ဖြတ်ခဲ့အကြောင်းဒေသခံပြည်သူများထံမှသိရပါတယ်။ အကြမ်းမစတင်ဟာမောက်ရွာကိုဩဂတ်လ29ရက်နေ့မှာဝင်ရောက်တပ်ဆွဲညှ ਾਇ ပြီနောင်ဩဂတ်လ28ရက်နေ့မှာပြည်သူပိုင်းနေ22လုံးနဲ့နှမ်းဒီ3000ဖက်မိရှို့ဖြစ်ရှိခဲ့ပြီးပြည်သူနိုင်ုံကိုလည်းဖန်စီတပ်ဖြတ်ခဲ့ကြောင်းသိရပါရယ်မောက်ရွာအင်ဂျီချစ်ရကန်ရှိတဲ့ဂျီရွာကြီးဒီပါဖြစ်ပြီးလက်ရှိချိန်မှာရွာရင်း၌ဒေသခံဖွဲ့စည်းများနဲ့ WDF တရရင်တေ YDF တဲ့ရင်နဲ့ YDF တဲ့ရင်တော့ YDF တဲ့ရင်လေးတို့မှာနယ်မြေရှင်းလင်းရေးလှုပ်ဆောင်နေတာအနီနာဝန်ကျင်ခြေရွာငါရွာမှာဒေသခံပြည်သူများလည်းဖေးလို့ရတော့ထွက်ပြေးတိမ်းချောင်းနေရကြောင်းသိရပါရယ်အလားတူမကွေးတိုင်းမြန်မျိုးနယ်ဝဲတော်ချီရွာဦးမိရှိုးဖြက်စီပြီးထွက်ခွာလာတဲ့ဂျမ်ဘက်စစ်တပ်နဲ့ဒေသခံ PDF တပ်ဖွဲ့များဩဂတ်စ်29ရက်နေ့နဲ့30ရက်ပိုင်းကမှတိုက်ပွဲဖြစ်ပွားခဲ့ကြောင်း God of Myanmar People Defense Force တပ်ဖွဲ့ထံမှသိရပါရယ် အစောပိုင်းထိထွေတိုက်ပွဲဟာဝေရောင်ရွာနီးဖြစ်ပွားခဲ့ခြင်းဖြစ်ပြီးအပြဲလံဖြစ်ခဲ့မှုတနားရီခန့်ဖြစ်ပွားခဲ့တာချမ်ဘဲစစ်တပ်ဘက်မှထိခိုက်သေးဆုံးမှုများရှိနိုင်ပြီး God of War Beta Defense Force Platoon ရင်းချောင်းနဲ့7 Star တပ်ဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ပြီးအထူးအ ãi မရှိပြန်လဲစုဖွဲ့နိုင်ခဲ့ကြကြောင်းသိရပါရဲ့ရှင် ဆလာမီပြင်ဆက်ပေးမယ့်သတင်းဆောင်ရကတော့အောင်ချမ်းသာရွာအနီးတိုက်ပွဲ၌တေဆုံးခဲ့သည့်စစ်ကောင်စီတပ်ဖွဲ့ဝင်များနဲ့လက်နက်ခဲယမ်းရှိမှုတပ်ပုံများကိုကျွံလာတက်ကြွလှှရှားသူအဖွဲ့ကထုတ်ပြန်တဲ့သတင်းဆောင်ရလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်စစ်ကောင်စီတဲထီနာခဲ့တဲ့ကံပလူကျွံလာကောလင်းသုံးမျိုးနဲ့ဆက်ရှိအောင်ချမ်းသာရွာအနီးတိုက်ပွဲ၌စစ်ကောင်စီတပ်ဖွဲ့ဝင်များတေဆုံးခဲ့တဲ့မြင်ပွင့်တပ်ပုံများကိုကျွံလာတက်ကြွလှှရှားသူများအဖွဲ့ကယနေ့ထုတ်ပြန်ခဲ့ပါတယ် အွန်ဘတ်လာ၂၃ရက်ကဖြစ်ပွားခဲ့တဲ့အဆိုပါတဲဝဲမှာစေကောင်းစီတက်ကထိနာခဲ့ရပြီးလေးချောင်းပြကူများသုံးမျိုးတိုက်ခိုက်ခဲ့ပါဗောအားမှာစေကောင်းစီတက်ကအများပြေတည်ဆုံခဲ့ပြီးအရာရှိသုံးဦးကိုရှင်ဖမ်းမိကာလက်နက်မျိုးစုံ၂၀ကိုထင်းသားရင်းပြည်သူကဝေးတဖွဲ့များကသိမ်းဆီရရှိခဲ့ပါတယ်ကျုံးလာတချောင်းလှူရှာသူများဖွဲ့က ပေါ်ပြတဲ့တပ်မတ်တမ်းများ၌ရေမြောင်းတွင်တုံယုံတည်ဆုံနေသည့်စေကောင်းစီတပ်ဖွဲ့ဝင်များယုံလောက်များတင်းစီရရှိခဲ့တဲ့လက်နက်များခဲယမ်းတဲ့ကြည်များစွာတို့ကိုတွေ့မြင်ရပါတယ်။အောက်တပ်လ23ရက်တပ်ပွဲ၌တည်ဆုံထိခိုက်များတဲ့စေကောင်းစီတန်းဟာလက်ရှိမှာကျောလာမျိုးနဲ့သေရများများပုံဆောင်ခြင်းခြေော်များအို့လေကြောင်းမှတိုက်ခတ်ခြင်းပြည်သူလူထုနေများအို့မိရှို့ခြင်းဒေသခံများအို့ဖန်ဆင်းခြင်းများလောက်ဆောင်လျက်ရှိတယ်လို့ကျုံးလာတက်ကြွလှုပ်ရှားသူများဘက်ကထုတ်ပြန်ထားပါရဲ့ရှင်။ ဆလမီတင်ဆက်ပေးမယ့်သတင်း၆00လေးရတော့အနာသိမ့်ပြီးဆက်ရှိလာကြောကြဆိုတဲ့သတင်းချောလေးကိုတင်ဆက်ပေးမှာဖြစ်ပါရစေ။စစ်တပ်အနာသိမ့်ပြီးဆက်ရှိလာတာရှိလာချိန်မှာတော့ပြည်တွင်းမှာဒေါ်လာဈေးရွှေဈေး73ဆေးပါဝင်အချိန်간စားသုံးကုန်စည်နှုန်းတွေဟာ၄၀%အများခုန်တက်နေပါဗျ။ချက်ငွေတက်မှုအဆမတန်ထိုးဆင်းသွားပြီးတစ်ဖက်မှာဒေါ်လာဈေးနဲ့ရွှေဈေးကဆန်းချိန်တတွေခဏခဏရှိုးမြင့်တက်နေစေဖြစ်ပါရစေ။အယတာစိုးရဖို့ဖြောက်ချထောင်းသွင်းအကျင်းချပြီး အနာဒိန်သားတဲ့စစ်ကောင်စီကခြံငွေတံမိုးချစင်နာဝဆဲတွင်နိုင်နေမတွင်ရပဲဒေါ်လာနဲ့ရွေဈေးဆွဲတင်သူတွေကိုဖမ်းဆီးမယ်လို့ခြိမ်းခြောက်နေပါဗျာ73စီစီဘက်မှဆိုရင်လေရစားစီကနေ73စီတွေလာမယ်စတေမာလာထွင်းရောက်မယ်လို့စစ်ကောင်စီကကြုံးဝနေပေမယ့်မြေပြင်မှာ73စီဈေးဟာမကြုံးစဘူးတလီတာကိုချက်3000ကျော်အထိဖြစ်နေပါဗျာအချိန်ကစားတော့ကုန်ဖြစ်တဲ့စားတော့စီဈေးဆိုရင်လေအများပြည်သူအများဆုံးစားတော့နေတယ်ဆောင်းစီဟာတပိတ်တာကိုချက်3000ဝန်းကျင်ဖြစ်လာပါဗျာ နေတူဟာ3000နေရတဲ့သားတုံးစီစည်းဆင့်မတဲမြင့်တက်လာတဲ့အတွက်ရက်ခွေတွေမှာလူတအုပ်တပိတ္တာခွဲတန်းနဲ့ရောင်ရှားနေတာကိုလူတွေဟာအခြေပေပြီးတန်စီဝဲယူရတဲ့အချိန်နဲ့လဲတွေ့မြင်နာပါရတယ်။အဲ့ဒီလိုရောင်ချရမှာလဲစတင်ရောင်ချချိန်ကတပိတ္တာကို၄000ဝင်ချင်းနဲ့ရောင်ရှားနေရတာကနေအခုချိန်မှာ9000ကျက်အထိဈေးတက်သွားခဲ့ပါရတယ်။ ပြည်တွင်းမှာစားသုံးနေတဲ့စားသုံးဆီကိုပြည်ပကနေတိဂါထာတင်နေရတာဖြစ်ပြီးအမေရိကန်ဒေါ်လာလိုအပ်ချက်ကြောင့်တင်သွင်းတဲ့ပမာဏကိုစစ်ကောက်စီကထန့်ချုပ်လိုက်ရမှာလိုအပ်တဲ့ပမာဏကိုမဖြည့်တင်းနိုင်တဲ့အတွက်ဈေးနှုန်းမြင့်တက်လာလို့စားသုံးဆီစောင့်စားသူတွေကပြောပါဗျာ။ဆန်ဈေးမှာဆိုရင်စကိုင်းတိုင်းတွင်တိဂါဆိုင်ပြိုးတဲ့ရွှေဘိုပေါ်ဆန်ဟာတစ်အိတ်ကိုကျပ်၄000ကျော်ခုန်တက်သွားပါတယ်။စကိုင်းတိုင်းရဲ့အခြေအနေကြောင့်ဆန်စပါးဆိုင်ပြိုးလို့မဖြစ်နိုင်တာကြောင့်လာမယ့်နှစ်မှာရွှေဘိုပေါ်ဆန်ဆီဟာဒီထက်ပိုတက်ဖို့ရှိတယ်လို့ဆန်ဆိုင်တွေကပြောကြပါဗျာ။ မြန်မာနိုင်ငံဟာစစ်တပ်အာဏာဆသိတဲ့2021ခုနှစ်အတွင်းစီးပွားရေးကြဆမှုအားအနှောက်အဆယှီထိတိုးချသွားပါဗျ။နိုင်ငံရဲ့စီးပွားရေးရှင်ကို2024ခုနှစ်ထိခံမှန်းတွက်ချက်ထားတဲ့ကမ္ဘာ့ဘဏ်ရဲ့အစီရင်ခံစာမှဆိုရင်2022ခုနှစ်ကစပြီးမြန်မာနိုင်ငံရဲ့ဇီဝကိုကွန့်လတ်ထားပေးပါတယ်။ဒါဟာလာမယ့်နှစ်တွေမှာခံမှန်းလို့မရတဲ့မတိကျမရေရာမှုတွေကြောင့်အစီရင်ခံစာမှာမြန်မာနိုင်ငံအတွက်စီးပွားရေးခံမှန်းချက်ကိုဖဲထုတ်ထားရတယ်လို့ကမ္ဘာ့ဘဏ်ကရှင်းလင်းထားမှုပါလေရှင်။ ဒီကနေ့တင်ဆက်မှုကိုခင်ဗျာခနာရနာဝင်ပြပါရှင်နောက်ထပ်လည်းကျွန်မတို့ channel အာတင်เจ้าရလေးတွေကိုဆက်လက်တင်ဆက်ပေးဦးမှာမို့စောင့်မျှော်ကြည့်ရှုနာဆင်အားပေးကြပါအောင်ရှင်အားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးထူးတင်ရှိပါပါတယ်ရှင်